ရာသီတုပ်ကွေးယောဂါကပြင်းထန်တယ်ဆိုပေမဲ့ပျောက်ကင်းအောင်ကုသနိုင်တာကြောင့်အရန်မထိတ်လန့်မှုအတွက်ပညာရှင်တွေကပြောပါရယ်ဒီသတင်းကိုတော့ကုမင်းညိုကပေးပို့ထားပါရယ်ရှင်ပဲခူးတိုင်းတွင်းကပြင်းမြို့နယ်မှာ H1N1 ယောဂါဖြစ်ပွားခဲ့တာကြောင့်အသိပညာဆွေးနွေးပွဲတစ်ခုကိုဇွန်လ29ရက်နေ့ကပြည်ခရိုင်ပြည်သူ့ကျန်းမာရေးဦးစီးဌာနရုံးခန်းမှာပြုလုပ်ခဲ့ပါရယ်အဲ့ဒီဆွေးနွေးပွဲမှာကလေးငယ်တွေအသက်ကြီးသူတွေကိုဝင်ဆောင်မိခင်တွေအနေနဲ့အာဟာရပြည့်ဝအောင်စားဖို့အနားယူဖို့သတိထားဖို့လိုတယ်လို့ပြည်မြနယ်ပြည်သူ့ကျန်းမာရေးဦးစီးဌာနကတာဝန်ရှိသူတို့ကပြောဆိုခဲ့ပါတယ်။ဒါကတော့အာဟာရပြည့်အောင်စားတော့ကိုကံအကောင်လို့လို့ရှိရင်ဒါဒီတကွေးကတော့ရုံမဖြစ်ပါဘူး။အခုဖြစ်တဲ့လူတွေကဆိုလို့ရှိရင်လည်းအသက်ငယ်တဲ့ကလေးတွေကိုဝင်ဆောင်မိခင်တွေအခြားယောဂရှိတဲ့သူတွေအသက်ရအရင်းကြီးတဲ့သူတွေဒီလိုမျိုးလူတွေကမှဖြစ်တဲ့အခါမှာယောဂလက္ခဏာပိုပြီးဆိုးသွားဆိုခံစားရတယ်။ကိုကံအကောင်တဲ့သူတွေဆိုရင်တော့ရုံမဖြစ်ပါဘူး။အဲ့တော့ကိုကံအကောင်အာဟာရရှိအောင်စားမယ်။အေးရောအောင်အိပ်မယ်။ယောဂမကူအောင်ဆိုလို့ရှိရင်တော့အဓိကလက်စေးမယ်နော်။သူကလေရတဆယ်ကူတာမဟုတ်ဘူးနဲ့အမုံလေးတွေရတဆယ်ကူတာဖြစ်တဲ့အကြောင်းလက်နဲ့ကင်ပြန်မိပြီးတော့ကိုယ့်စီကိုပြန်ပြီးရောက်လာတယ်။အဓိကကတော့လက်စေးရမယ်။နောက်လူစုလူဝေးတဲ့အဲသွားခြင်းကိုရှောင်ရမယ်ပေါ့။နာစီနာချေမယ်ချောင်းဆိုးမယ်ဆိုလို့ရှိရင်တော့လက်ကင်ပေါ့အောင်အသုံးပြုပြီးရောက်လာတယ်။ရာသီတုပ်ကွေးယောဂကပြင်းထန်တယ်ဆိုပေမဲ့ပျောက်ကင်းအောင်ကုသနိုင်တာကြောင့်အရင်မဆိုရင်ကြဖို့ကိုလည်းဆရာဝန်တူကပြောဆိုခဲ့ပါတယ်။ဒီရောကရှိတယ်ဆောင်းလည်းပေါ့နော်။အရင်ကြီးမကြောက်နိုင်ကြပါနဲ့။နောက်ကြောက်လို့ဆိုတာသူကနေလို့လည်းမှရှိနေတယ်။နောက်ကညာတိတော့ကိုယ်ဆိုတာလည်းဒါနှစ်စဉ်နှစ်တိုင်းဖြစ်နေမှာပဲလေ။နောက်မိုးရသည်နောက်ဒါဆောင်းရင်းဆမှာဆိုပုံကြီးအဖြစ်များတော့ဖြစ်နေမှာပဲ။နောက်တော့ခုကအကောင်းကြီးကြတော့ကျမတို့ကလက္ခဏာမပေါ်ဘူး။ဒါမဖြစ်တဲ့ဆိုရင်လည်းဒီလိုပုံမှန်သာမန်လက္ခဏာတွေနဲ့ပေါ့နော်။ဒီလိုဖြားမယ်။တစ်ရက်နှစ်ရက်လောက်ရှိရင်ဒါတော့ဝေးလက္ခဏာတွေကပေါ်မှာပဲ။ပေါ်ပြီးတော့ပြောက်သွားမှာပဲ။အခုရှိနေတဲ့ဘလီရဲ့ကောင်းနေရနေပြီးတော့ကျမတို့ကနေပြီးတော့เนาะဒီဟိုကိုယ်ကိုစစ်တဲ့လက်ကလည်းစစ်စေးလိုက်အဲ့ဒီ H1N1 နဲ့ဖတ်လာမှာပါပဲเนาะအဲ့ဒါဆိုအဲ့ဒါတော့နောက်ကနောက်ကလည်းဖတ်ဝင်သွားမှာပဲကိုယ်ကကကောင်းနေလို့မလို့เนาะအာယောကเนาะလက်ခဏာမပြအောင်ပြရရင်ရိုးရိုးရမ်းပြဝေးလက်ခဏာပြမှာပါငါကခုကနောက်မှာပဲအများကြီးကြည့်နေပါတယ်เนาะအဲ့ဒါ H1N1 ကူးပါတဲ့လူတိုင်းမှာယောဂရဲ့အရင်ပြန်ပြန်ပြောသေးဆုံးတာမဟုတ်ပါဘူးเนาะအခုเนาะဒီကြည့်သူတွေထဲမှာလည်းဒီကိုကတော့ဝင်နေမှာပါမြန်မာနိုင်ငံမှာဇွန်လ1ရက်နေ့ကနေ20ရက်နေ့ထိ influenza A/H1N1 PTM ယောဂါပိုးတွေးရှိသူ16ဦးရှိကအဲ့ဒီထက်က6ဦးသေဆုံးခဲ့ကြောင်းအာကစားနယ်ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်မြန်မာနိုင်ငံမှာ2019ခုနှစ်က influenza A/H1N1 PTM ယောဂါပိုးတွေးရှိသူ406ဦးရှိက38ဦးသေဆုံးခဲ့ပြီး2018ခုနှစ်မှာ influenza A/H1N1PDM ယောဂါပိုးတွေးရှိသူ73ဦးရှိခဲ့ကတည်ဆုံးသူမရှိခဲ့ကြောင်းနဲ့အားကစားတဲ့ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ကျွန်တော်မင်းညိုပါခင်ဗျာ